သူကသူကိုရိုက်ချင်တဲ့အချိန်ကြာမှရိုက်ပေါ့နော်မရိုက်ဘူးလားရိုက်တော့လေပါညာအဲ့လိုမျိုးကတော့မတိုက်တွန်းတွေ့လို့စုံလို့စကားပြောပြတဲ့အခါကြလို့ရှင်တော့ကိုမြင်ရတဲ့အမြင်ကသူ့ရဲ့လက်ရှိအနေထားလေးမှာသူ့တတူအေးအေးချမ်းချမ်းဖြတ်တန်းနေတယ်လို့မြင်တဲ့အခါကြတော့ဟိုကို့အနေနဲ့ကတော့ဟိုစိတ်ချမ်းသာတယ်ပေါ့နော်အားလည်းကြတယ်အတူလည်းယူတယ်လေးလေးလေးစားပါတယ်ဒီဆောင်လေးထွက်လာတော့မတို့ဒီ TT family ဆိုမတို့မိသားစု family group လေးရှိအောင်အဲ့ထဲမှာ congratulation မှာစာရေးဆရာမဒေါက်တာငွေတီဦးရဲ့လို့မျိုးပေါ့သူကလေဟုတ်ကဲ့သူအဲ့အဓိကတော့အဲ့မွေးနေ့မွေးရက်တိုက်ဆိုင်တာရောသူအဲ့လိုပေါ့ဒွန်လဘာဝက်ပြီးကုသိုလ်ယူကျင်နေပေါ့နော်အဲ့လိုမျိုးပြောရင်းနဲ့အမေလည်းဆိုပြောနေမှာပေါ့ဒါမမေကလည်းပြောနေမမေကအမြဲပြောနေအပေါ်မှာဆိုရင်ဒါကိုယ်ပွင့်လေးဆိုလို့ရှိရင်ဘလိုလေးတွေပေါ့ဒါလက်ဆောင်ပေးဖြစ်တယ် wish လေးတော့ပေးဖြစ်တယ်လို့ပါပဲ wish လေးတွေပေးတယ်တော့သူကြိုက်တဲ့ပစ္စည်းလေးတွေရေမွှေးတော့ပါတော့တခါတလေကျရင် back date နဲ့ပြန်ပေးရတာပေါ့မှားထားတာမရောက်သေးလို့တော့ပါတော့အဲ့လိုမျိုးပေါ့ဟုတ်ねဘဝမှာအဲ့လိုမှတ်ရတယ်ရှိတာလို့ဝေးလေးတွေပါတယ်သူလည်းပတ်သက်တယ်မရှိဘူးမလည်းအဲ့လိုမျိုးမွေးနေ့တွေဘာတွေကိုအရင်တစ်ခုတည်းအဲ့လိုမျိုးထဲမှာမပါဘူးတိတ်ပြီးမွေးနေ့ဝယ်တွေဘာတွေလည်းမလုပ်ဘူးဆိုတော့သူလည်းအဲ့လိုမျိုးတိတ်ပြီးတော့အဲ့လိုမွေးနေ့ဘာညာ serious တိတ်ထားတဲ့တို့မျိုးမဟုတ်တဲ့ခါကျတော့ဒီလိုပဲအရင်မရှိဝိကလေသူနည်းနည်းတော့ရှော့ဖို့ကြိုးစားတယ်ပထမတစ်ခေါက်ကလည်းကြိုးစားတယ်သူတော်တော်လေးတောင်ကြာသွားတယ်ဒါပေမဲ့ဖျားသွားတာအဲ့လိုသူအသက်ကြောင့်လည်းပါမလားမသိဘူးနော်နည်းနည်းလေးဟိုဟာဖြစ်လာတဲ့ခါကျတော့ဒီဝိရှော့တဲ့အခါမျိုးတို့လေ့ကျင့်ကတအားလုပ်တဲ့ဟာမျိုးတွေကြာရင်တိတ်တော့မခံနိုင်ဘူးပေါ့နော်အဲ့ခါကျတော့သူကဖျားသွားတဲ့ခါကျတော့အနားယူရင်စားရင်လည်းပြန်ဝသွားတာပြည်သက်တရားအားလုံးကလည်းဒါပြန်မြင်နေတယ်ဆိုတော့အမလိုကလို့ကျုံလို့ရှိရင်တိုက်တွန်းဖြစ်နေတာအဲ့လိုမျိုးတော့ပြန်မတိုက်တွန်းဆိုတာသူကသူဟိုရိုက်ချင်တဲ့အချိန်ကြာမှရိုက်ပေါ့နော်မရိုက်ဘူးလားရိုက်တော့လေပါညာအဲ့လိုမျိုးကတော့မတိုက်တွန်းဟိုသူဘလို့နေနေလဲသူရဲ့စိတ်ဘလို့အခြေအနေရှိလဲအဲ့လိုမျိုးလေးတွေပဲစကားပြောရင်းနဲ့အ깨ခတ်ကြည့်တာပေါ့နော်ဆိုတော့အဲ့လိုဟိုတွေ့လို့စုံလို့စကားပြောပြတဲ့အခါကြလို့ရှင်တော့ကိုမြင်ရတဲ့အမြင်ကသူ့ရဲ့လက်ရှိအနေထားလေးမှာသူ့တတူအေးအေးချမ်းချမ်းဖြတ်တန်းနေတယ်လို့မြင်တဲ့အခါကြတော့ဟိုကို့အနေနဲ့ကတော့ဟိုစိတ်ချမ်းသာတယ်ပေါ့နော်သူ့ကိုကြည့်ပြီးတော့လည်းအတူယူမိတယ်လူဟာဘလို့အနေထားမျိုးပဲဖြစ်ဖြစ်ပေါ့နော်အလုံးရှုပ်တဲ့အချိန်လည်းရှိမယ်အလုံးအေးတဲ့အချိန်လည်းရှိမယ်ကြိုးစားတဲ့အချိန်လည်းရှိမယ်နားတဲ့အချိန်လည်းရှိမယ်ဒါဟာလူဘဝမှာကြုံရမှာပဲဘလို့အခြေအနေမျိုးမှာပဲဖြတ်တန်းကိုစိတ်ကိုအေးအေးချမ်းချမ်းနဲ့เนาะဟိုကိုစိတ်ကလေးကို control လုပ်ပြီးဖြတ်တန်းနိုင်ဖို့ကအရေးကြီးတယ်လို့မှမြင်တယ်ပေါ့နော်အဲ့အတွက်ကြောင့်မလို့သူ့ရဲ့ဖြတ်တန်းမှုတွေကိုလည်းအမြဲတမ်းဟိုအားလည်းကြတယ်အတူလည်းယူတယ်လေးလေးလေးစားပါတယ်သူကအရန်စိတ်ထားတတ်တယ်သူကစိတ်ထားတတ်တဲ့အပြင်ကိုယ့်ကိုလည်းအဲ့လိုစိတ်ထားကြအောင်အမြဲတမ်းပြောတယ်အဲ့လိုပေါ့စကားပြောတဲ့အချိန်မျိုးတွေမှာဘရောမသူကအဲ့လိုပေါ့နော်အပူမကူးဆက်ဖဲနဲ့အေးတာကိုပဲသူကအဲ့လိုမျှဝေပေးတတ်တဲ့သူပေါ့နော်အမြဲတမ်းသူရဲ့အဲ့လိုပေါ့ပင်ကိုဗီဇတတိယကိုကသူကအဲ့လိုမျိုးအေးတဲ့ဘက်ကိုသူကတွားရတယ်ပေါ့နော်ဆိုတော့ဟိုအမြဲတမ်းအဲ့လိုပူပူလောင်လောင်ဘရောမမရှိဘူးအကောင်းမြင်တယ်အဲ့ positive ဖြစ်တဲ့စိတ်မျိုးပေါ့နော်အဲ့ဒါမျိုးကကြတော့သူကလှုပ်ယူတာမျိုးမဟုတ်ဘူးသူ့မှာကအဲ့လိုပေါ့နော်အော်တိုပါလာတဲ့သဘောမျိုးလေးပေါ့အဲ့တော့လူတွေကိုဆိုလို့ရှိရင်ခွန့်လွတ်တတ်တယ်အဲ့လိုအညိုအမြတ်အသေးတွေမထားဘူးတီးခံတတ်တယ်အဲ့လိုပေါ့ချစ်တတ်တယ်မေတ္တာပေးတတ်တယ်သူကခုံယူတဲ့အဲ့လိုမျိုးဒီဆောင်လေးထွက်လာတော့မမတို့ဒီ TT family ဆိုမမတို့မိသားစု family group လေးရှိအောင်အဲ့ထဲမှာအဲ့လိုမျိုးလေးထွက်ပြီးဘာညာပေါ့အဲ့လိုမျိုး share လိုက်လို့ရှင်သူလှမ်းပြောလှမ်းပို့ပေးလိုက်လို့ရှင်လည်းအဲ့ဒါဖတ်ပြီး congratulation မှာစာရေးဆရာမဒေါက်တာငွေတီဦးရဲ့အဲ့လိုမျိုးပေါ့သူကလေလှမ်းလှမ်းပြီးတော့အဲ့လိုမျိုးကျေနပ်တာပေါ့နော်သူကသူညမတော့တကယ်ချစ်တယ်ဟုတ်ပါဟုတ်မမတို့စိတ်တက်ကြတဲ့ခါတော့အားပေးတာရှိလားစိတ်ထကြတဲ့အခါရင်အားပေးလားဆိုတော့အားပေးပါတယ်စိတ်ထကြမှရလို့လည်းမဟုတ်ဘူးအဲ့လိုမျိုးလေးပေါ့တခါတလေကြလို့ရှင်ရင်အဲ့လိုမကြတော့အဲ့လိုမျိုးအလုတ်လုံနေရရင်နေတာတယ်မရဲ့ type ကကြအောင်အဲ့လိုအလုတ်အားဝါလို့အဲ့လိုအတွေးတွေခေါင်းထဲကိုအဲ့လိုဝင်လာလို့ရှင်ရင်မအဲ့လိုမျိုးအလုတ်မရှိရင်တမျိုးဖြစ်တယ်အဲ့ဒါကိုအဲ့လိုမဖြစ်ဖို့ဒါမျိုးကတော့သူ့စီကအမြဲတမ်းခွန်အားယူပါလူကလုတ်တဲ့အချိန်ရှိမယ်မလုတ်တဲ့အချိန်ရှိမယ်တို့တွေအများကြီးစူးစမ်းခဲ့ပြီဟိုစူးစမ်းတော့ကလည်းအကောင်ဆုံးစူးစမ်းခဲ့ပြီအဲ့ဒီအတွက်ကြောင့်မလို့လူကဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်အေးချမ်းဖို့ဖြတ်တန်းနိုင်ဖို့ဒါအရေးကြီးတယ်ဘာဖြစ်လို့ဆိုတော့မှန်တယ်ကိုယ်လည်းအသက်ကြီးလာတဲ့ခါကျရင်မလုံနိုင်ဘူးမကင်နိုင်ဘူးကိုယ်စိတ်သွားတိုင်းကိုယ်မပါဘူးဆိုတော့အချိန်ကမလွဲမသွေတနေ့ရောက်လာမှာတနေ့ကြုံလာမှာအဲ့ဒီအတွက်ကိုမတို့ကကြိုတည်
ပြီးပြင်ဆင်ထားဖို့လိုတယ်ကိုယ့်ရဲ့စိတ်ကိုပေါ့နော်ဆိုတော့ကိုကကိုပြင်ဆင်ရင်းနဲ့သူများကိုလည်းမျှဝေရင်းနဲ့မားကြတော့အဲ့လိုဖြတ်တန်းသွားဖို့စဉ်းစားတာပေါ့နော်ဟုတ်အဲ့ဆိုကိုတရားနဲ့ဖြတ်တန်းတဲ့ live ပါကိုယ့်ရဲ့ဒီတွင်ခံစားချက်လေးကိုယ့်တွေ့ကြုံလေးကိုဒီစာမျက်နှာတွေကတစ်စီပိတ်သက်တယ်နဲ့တာဝေးများတဲ့ live လေးကိုဘယ်လိုလေးရောသဘောကျတယ်အဲ့ဒါလေးကိုဟိုဘယ်လိုပြောမလဲဆိုတော့ကိုယ့်ရဲ့ outlet တစ်ခုလို့ပေါ့နော်ခံစားမိသွားတဲ့အချိန်ကိုယ့်ရဲ့ဝါသနာနဲ့လည်းဒါကဟိုထပ်တူကြရတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကြတော့ဟိုခွန်အားတွေစုပ်ယုပ်လာတဲ့အချိန်အထိဒါလေးကလုံးလို့ရတဲ့အလုပ်လို့မြင်တဲ့အတွက်ကြောင့်မလို့အဲ့လိုပေါ့ကိုယ့်ရဲ့ဟို retirement plan လို့မျိုးပေါ့နော်အဲ့လိုသဘောမျိုးလေးနဲ့ဒါလေးကငါအမြဲတမ်းဟိုတက်ကြီးရဲ့အထိလှုပ်သွားမဲ့အလုပ်မျိုးလေးဖြစ်မယ်လို့အဲ့လိုမျိုးလေးခံစားမိရဲ့ရှင်ဟုတ်ကဲ့ပါစစ်ပါတော့ဒါရင်းနှီးခံစားချက်စာအုပ်လေးပေါ့ကိုယ်ကဒါတော့ဝိတုကိုနောက်ထပ်ဘာလို့ပေါ့လုံးချင်းနေပါတယ်ရောအဲ့လိုရေးဖို့အထိရောစီစဉ်ရောရှိလားခေါင်းထဲမှာတော့အဲ့လိုပေါ့ပေါ်ပေါ်လာတာပဲဒါပေမဲ့ဟိုဝိတုတို့ကြတော့လေပြောရတာဟိုကို့အတွက်ကလေဖန်တီးရတာလွယ်ကူတယ်ပေါ့နော်ဟိုအရှိကြီးတွေကြတော့ဟိုပြီးဖို့ရာခက်တယ်ကို့မမကြတော့အခက်ခဲကဘာရှိတာလဲဆိုတော့အရန်များတယ်နော်အလုပ်တွေကလေတခြားသောအလုပ်တွေကို့လန်ကုန်လန်ရုံလုပ်တဲ့အလုပ်တွေရောဒီ application အတွက်လုပ်တဲ့အလုပ်တွေရောအဲ့လိုမျိုးတွေများတဲ့အခါကြတော့ခံစားချက်ကတစ်ဆက်တည်းသွားနေလွယ်ကူတယ်တခြားဟာတွေဘာမှမပါဘူးဘာမှမရှိဘူးဆိုလို့ရှင်ရောရေးဖို့ရာဖြစ်နိုင်တယ်ပေါ့နော်အခုလိုမျိုးဟိုအားတဲ့အချိန်မှာအားသလိုဟိုအလျင်းမိသလိုလှုပ်ရတဲ့အခါကျတော့အတူတူလေးတွေကြောက်ဖြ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 က်ပြီးလှုပ်သွားလို့ရတာပေါ့နော်အတူလေးတွေ plan လေးတွေပေါ့နော်တကယ်တာတို့ပြေးသလိုပေါ့နော်အဝေးအရှိကြီးကျတော့အရန်လည်းဟိုခဲရင်တယ်ပေါ့နော်ပြီးတော့ကိုကိုကိုလည်းဟိုလိုမျိုးဝါသနာရှင်အဆင့်လောက်ပဲဟိုမြင်ထားတဲ့အခါကျတော့လေအရင်တာဝန်ကြီးသလားလို့ဟုတ်အတည့်ရလုံးကဒါအရင်လည်းအောင်မြင်ထားရဆိုတော့ဒါတော့ဒီအမိုနစ်လိုက်ခွဲခြင်းအပေါ်ဒါစပတ်ပိတ်တဲ့ဒါ feedback ကိုဘယ်လိုလဲမျှော်လင့်တာလဲဟုတ်ကဲ့အဓိကလေမျှော်လင့်တာရင်ခုန်တာကဒီဒုတိယစာအုပ်မှာကြတော့ကို့ရဲ့ဟိုကို့အားပေးပါမလားလို့စိတ်ပူတာမျိုးမဟုတ်တော့ဘဲနဲ့ဒီ presentation ပေါ်မှာသူတို့ရဲ့ feedback လေးကဘယ်လိုဖြစ်မလဲလို့ဟိုဒါကကြတော့ရင်ခုန်ခြင်းတစ်မျိုးပေါ့နော်ဟိုမတူဘူးပေါ့နော်ပထမစာအုပ်နဲ့လည်းပုံစံချင်းမတူတဲ့အခါကျတော့ဒီလိုဒီစာအုပ်ရဲ့ presentation style ကိုသူတို့ကြိုက်မလားနှစ်သက်မလားအဲ့လိုမျိုးလေးတော့စိတ်ပူတာပေါ့နော်ဒါပေမဲ့ဟိုပထမစာအုပ်ကိုအရန်အားပေးပြီးတော့အရန်ချီးကျူးထားတဲ့စာရေးဆရာဦးဟိန်လက်ကဒီဟာလေးကိုဖတ်ပြီးသွားတဲ့အချိန်မှာကောင်းတယ်ဆိုပြီးတော့လေလမ်းပြောတဲ့အခါကျတော့နည်းနည်းလေးရင်တော့အေးသွားတယ်ဟုတ်ဟုတ်သူလမ်းပြောတယ်အဲ့လိုမျိုးဟိုဒီစာအုပ်ကတဲ့ဟိုရသဘက်ကိုသွားပြီးတော့ presentation မတူပေမဲ့တဲ့ဒီစာအုပ်ကိုလည်းပြည့်သက်အရန်ကြိုက်ကြအောင်ပါတဲ့ဂုဏ်ယူပါတယ်ဆရာမတဲ့ big congratulations ဆိုပြီးတော့သူလှမ်းပြောတဲ့အချိန်မှာတော့လေကိုဒီဟို style ပြောင်းထားတဲ့ဟာပေါ်မှာဘာလို့လဲဆိုတော့နင်း style မပြောင်းနဲ့ဆိုပြောထားတဲ့လူတွေရာလည်းရှိတယ်နင်းအရင်တော့ရေးတဲ့အရေးသားအတိုင်းပဲအရန်အဆင်ပြေတယ်အဲ့တိုင်းပဲဆက်သွားအဲ့တိုင်းပဲဆက်သွားဆိုပြီးပြောတဲ့လူတွေရာရှိတော့ကိုပြောင်းလိုက်တဲ့ဟာကိုဟိုလက်ခံကြပါမလားဆိုတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးလေးအတွေ့တော့အဲ့လိုဖြစ်မိတာပေါ့နော်စာအုပ်ကြတော့ပါတနေ့ကိုပါပေါ့ဒီနေ့ဆိုတာနှစ်အုပ်ထပ်ဖြစ်တယ်ပေါ့နောက်နေ့ဒီတော့ဘယ်လိုလဲ plan လေးနဲ့ပါဝင်ရှိတာဒါမှမဟုတ်ကိုစိတ်ပါမှာလေရေးမှာဟိုကျွန်မကတော့စိတ်ပါမှာပဲရေးပြမှာပါဟိုဘာဖြစ်လို့လဲဆိုတော့အချိန်ရရင်ရတယ်လို့လဲရေးရတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဟိုဒီလိုမျိုးကြီးပဲပဲဟို schedule ကြီးနဲ့ပေါ့နော်တနေ့တအုပ်ထွက်ရမယ်လို့အဲ့လိုမျိုးမဟုတ်ဘဲနဲ့ကိုယ်စိတ်ထဲမှာရှိတဲ့ခံစားချက်လေးတွေပေါ်တဲ့အတွေးလေးတွေပေါ်တဲ့အချိန်လေးတွေမှာပဲရေးရေးရေးသွားပြီးတော့တအုပ်စာဖြစ်ပြီးဆိုရင်တော့ဟိုထုတ်ဖြစ်သွားမယ်ပေါ့နော်အဲ့လိုလေးပဲမှန်းထားပါတယ်